ကျွန်တော်ရဲ့ချမိတ်ဆွေများတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Project ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီတစ်ခါမှာမျှဝေသွားမယ့်အကြောင်းအရာလေးကတော့ pedestrian crossing light circuit လို့အမည်ပေးထားပါတယ်နော်လူကူးမြင်းကြားအချက်ပြပတ်လမ်းတိဆောက်ပုံလေးကိုဒီဗီဒီယိုမှာအသေးစိတ်နော်ပေါ်ပြသွားမှာဖြစ်ပါတယ်ဒီပတ်လမ်းလေးကတော့ဝါသနာရှင်များအတွက်သာရည်ရွယ်တာဖြစ်ပါတယ်နော်ဝါသနာရှင်များဝါသနာပါလို့ရှိရင်အတူတူလိုက်လို့ကြည့်အောင်ကဲဗီဒီယိုလေးစလိုက်ကြအောင်နော်ဒါကတော့ BC547 transistor 3 လုံးဖြစ်ပါတယ်နော်ဒီ3လုံးကိုကျွန်တော်တို့ circuit ဆင်ရတာအဆင်ပြေလွယ်ကူအောင်လို့ကျွန်တော်ဒီနှစ်ဖက်အဲ့လိုလေးတွေကွေးလိုက်ပါတယ်နော်ဒီ transistor ကတော့ပထမငုတ်ကတော့ခါတိုင်းပြောသလိုပဲပထမငုတ်က collector ဖြစ်ပါတယ်ဒုတိယအလယ်ငုတ်က base ပါနောက်ဆုံးတတိယငုတ်က emitter ပါနော်အဲ့တော့အရင်ဆုံးဒီ collector နဲ့ emitter ကိုအစွမ်းနှစ်ခုကိုအဲ့လိုလေးတွေကွေးလိုက်ပါတယ်ကွေးပြီးရင်ကျွန်တော်တို့ emitter 3ခုစလုံးကိုဆက်လိုက်မှာဖြစ်ပါတယ်ခဲတို့မှာပါနော် transistor ရဲ့ emitter 3ခုစလုံးကိုအဲ့လိုပုံစံလေးပေါ့နော်စက်ကြပုံစံလေးအဲ့လိုခဲတို့လိုက်တာပါ emitter အားလုံးပါနော်အဲ့လိုသုံးလုံး emitter ခဲတို့ပြီးရင်ကျွန်တော်တို့ resistor လေးတွေနော် resistor လေးတွေလိုက်ဆက်တော့မှာဖြစ်ပါတယ်resistor ကတော့ကျွန်တော်တို့အရင်ဆုံး collector ပေါ့နော် collector ကို 2.2 kilo ohm လေးတွေနဲ့လိုက်ဆက်မှာဖြစ်ပါတယ်နော် transistor တွေရဲ့ collector ကို 2.2 kilo ohm resistor လေးတွေနဲ့လိုက်ဆက်မှာဖြစ်ပါတယ်သုံးလုံးစလုံးတန်ဖိုးတူပါပဲနော် collector အားလုံးနော် collector အားလုံးကို 2.2 kilo ohm နဲ့လိုက်ဆက်မှာဖြစ်ပါတယ်နော်အရင်ဆုံးသာခဲလေးတွေကျွေးလိုက်တာပါနော်ဒီမှာကျွန်တော်တို့ကြာချိန်နေပေါ့နော်ကြာချိန်ကိုတော့ကျွန်တော်တို့ဒါလည်းပို့ပြီးတော့ကြာချိန်လို့ရှိရင်ကျွန်တော်တို့ဒီ resistor တန်ဖိုးလေးတွေပြောင်းပြီးတော့နော်တန်ဖိုးများတဲ့ resistor လေးတွေတန်ဖိုးပြောင်းရင်ကြာချိန်ပို့ပြီးတော့ကြာမှာဖြစ်ပါတယ်နော်ဒီမှာတော့ကျွန်တော်ကစမ်းပြကုန်မဲ့လောက်တာဖြစ်တဲ့အတွက်ရှိတဲ့ဒီ resistor လေးတွေနဲ့အသုံးပြုလိုက်တာဖြစ်ပါတယ်ဒါ collector အားလုံးကို 2.2 kilo ohm လေးတွေနဲ့ဆက်ပြီးသွားပါပြီနော်နောက်ပြီးရင်ကျွန်တော်တို့ဘာတွေထပ်ဆက်မလဲဆိုရင်အဲ့ transistor ရဲ့ base တွေကိုနော်33 kilo ohm ပေါ့နော်33 kilo ohm လေးတွေနဲ့လိုက်ပြီးတော့နော်ဆက်မှာဖြစ်ပါတယ် transistor ရဲ့နော် base တွေပါနော် base ကိုအလယ်ငုတ်ပေါ့ဗျာနော် transistor ရဲ့အလယ်ငုတ် base လေးတွေကို33 kilo ohm နော်33 kilo ohm resistor လေးတွေနဲ့လိုက်ဆက်တာဖြစ်ပါတယ်အလုံးကတန်ဖိုးတူတွေပါပဲနော်တန်ဖိုးတူပဲသုံးထားပါတယ်ကျွန်တော် capacitor ကြမှာပဲနည်းနည်းတန်ဖိုးမတူတာလေးသုံးပါမယ်နော်ကြာချိန်ဟောကျွန်တော်တို့ဝါစိမ့်နီမှာအဝါရောင်ကိုအချိန်ခဏပဲပေးပြီးတော့နော်အစိမ့်နဲ့အနီကိုတော့နည်းနည်းလေးသူ့ရဲ့အချိန်ပို့ပြီးတော့ပေးထားပါတယ်ဒါ base ကို33 kilo ohm နဲ့ဒါဆက်လို့ပြီးသွားပါပြီနော်အဲ့လိုလေးတွေဆက်ပြီးသွားရင်ကျွန်တော်တို့ဘာဆက်လုပ်မလဲဆိုရင်အဲ့ဒီ resistor ဒီ collector မှာဆက်တဲ့ 2.2 kilo ohm နဲ့ base မှာဆက်ထားတဲ့နော်33 kilo ohm လေးတွေကိုလိုက်ပြီးတော့ပြန်ပြီးတော့ဆက်မှာဖြစ်ပါတယ်နော်resistor နှစ်ခုကိုပြန်ဆက်တာဖြစ်ပါတယ်နော်resistor နှလုံးပြန်ဆက်တာပါအားလုံးပုံစံတူပါပဲเนาะလောရတာဆင်ဆက်ကဆင်ရတာလည်းအဆင်ပြေမဲ့ထင်ပါတယ်လွယ်ကူပါတယ်เนาะရှုပ်ရှုပ်ထွေထွေမပါပါဘူး
resistor နှလုံးကိုလိုက်ဆက်တာဖြစ်ပါတယ်ငါလည်းပူးပြီးတော့လိန်လိုက်ရင်လည်းရပါတယ်နော်ဒါတော့ကျွန်တော်လေးကြည့်ကောင်းအောင်လို့အဲ့လိုလေးထောင်လေးတွေ꿰ပြီးတော့ခဲတို့ရဖြစ်ပါတယ်တကယ်လို့အဲ့လိုမလုပ်ချင်လဲဒီ resistor တွေအားလုံးအကုန်လုံးပေါင်းပြီးတော့စုပြီးတော့ခဲတို့လိုက်ရင်လည်းပြီးတာပါပဲနော်အဓိကကတော့ပတ်လန်းလေးအလုပ်ဖို့ပါပဲနော်ဒီမှာတော့ကျွန်တော်နည်းနည်းလေးကြည့်လို့ကောင်းအောင်လို့အဲ့လိုလေးတွေ꿰ပြီးတော့ခဲတို့ရဖြစ်ပါတယ်အကုန်လုံးပေါင်းပြီးတော့စုပြီးတော့ခဲတိုးလိုက်လည်းရပါတယ်နော်ဒါကတော့ capacitor နော်470 microfarad ပါ480နော်480 microfarad ပါသူကဒီ capacitor တန်ဖိုးများရင် LED လင်းမဲ့ကြာချိန်ကြာမှာဖြစ်ပါတယ်ဒီ capacitor တန်ဖိုးလေးနည်းလို့ရှိရင်လင်းတဲ့ကြာချိန်ကခဏပဲလင်းမှာဖြစ်ပါတယ်ဒါတော့ကိုကြိုက်တယ်လို့ချိန်ညှိလို့ရပါတယ်နော်နောက်ဒီ capacitor ကိုမပြောင်းရင်ဘူးအချိန်ကိုတခြားပြောင်းလဲတဲ့နည်းလည်းရှိပါသေးတယ်เนาะ base မှာတက်တဲ့ဒီ33 kilo ohm resistor လေးတွေကိုတန်ဖိုးပြောင်းခြင်းအပြင်လည်းဒီကြာချိန်လေးတွေပြောင်းလို့ရပါတယ်เนาะဒီမှာ capacitor ကတော့ transistor တစ်လုံးရဲ့ base နဲ့เนาะအခြား transistor တစ်လုံးရဲ့ base နဲ့အခြား transistor ရဲ့ကျွန်တော် collector နဲ့ဆက်တာဖြစ်ပါတယ်เนาะtransistor တစ်လုံးရဲ့ base ဘက်ကိုဒီ capacitor ရဲ့အနှုတ်နဲ့ဆက်တာဖြစ်ပါတယ် capacitor ရဲ့အပေါင်းကိုတော့အခြား transistor ရဲ့เนาะ collector ကိုတွားဆက်တာဖြစ်ပါတယ်ကြိုက်တဲ့နေရာကနေစပြီးတော့ဆက်လို့ရပါတယ်เนาะနောက်တစ်ခါနောက် transistor တစ်လုံးရဲ့ကျွန်တော်တို့ base ကိုခုနကလိုပဲ480 microfarad capacitor ရဲ့အနှုတ်နဲ့ဆက်မှာဖြစ်ပါတယ်เนาะဒါလည်း480ပါcycle လေးဆင်လို့ကောင်းအဲ့လို capacitor လေးလည်း꿰လိုက်ပါတယ်နော်တစ်ချောင်းကိုအရှေ့ဘက်အပေါင်းဘက်ကို꿰လိုက်ရင်ရပါပြီနော် transistor ရဲ့ base ဘက်ကိုနော် base ကိုဒီ capacitor ရဲ့အနှုတ်နဲ့ဆက်တာဖြစ်ပါတယ်နောက်တစ်ခါ capacitor ရဲ့အပေါင်းကိုတော့အခြား transistor ရဲ့ collector ကိုသွားဆက်မှာဖြစ်ပါတယ်ကဲဆိုရင် capacitor နောက်တစ်လုံးပဲကျန်ပါတယ်เนาะ220 microfarad ပါเนาะ220 microfarad capacitor လေးတစ်လုံးပဲကျန်ပါတော့တယ်ကဲသူ့ကိုလည်းခုနကလိုပဲเนาะအပေါင်းဘက် capacitor ရဲ့အပေါင်းဘက်လေးကို circuit ဆင်လို့အဆင်ပြေအောင်꿰လိုက်ပါမယ်เนาะcapacitor ရဲ့ခုနကလိုပဲအနှုတ်ငုတ်ကလေးကို transistor ရဲ့ base နဲ့ဆက်ပါတယ်နောက်တစ်ခါကျန်တဲ့ capacitor ရဲ့နော်အပေါင်းငုတ်ကိုတော့နောက်ဆုံး transistor ရဲ့ဒါ collector နဲ့ဆက်လိုက်ရင်ဒါပြီးသွားပါပြီနော်အဲကြတော့ပါဝင်ပစ္စည်းရလဲ resistor ရဲ့ capacitor ရဲ့ transistor ရဲ့ LED သုံးလုံးရဲ့ဒါပါပဲเนาะသိပြီးတော့မရှုပ်ပါဘူး circuit လေးကြတာလူကူမြင်ကြားတွေမှာเนาะအများဆုံးတွေ့ရတယ်ဒါအချက်ပြစနစ်ကလေးပါเนาะဒီမှာတော့ demonstration ပေါ့ဗျာသရုပ်ပြရုံလောက်ပါပဲเนาะအချိန်နေပါတယ်အတိအကျလောက်ထားတာတော့မဟုတ်ပါဘူးဒီမှာသရုပ်ပြရုံလောက်ပဲကျွန်တော်ကเนาะဖော်ပြထားတာဖြစ်ပါတယ်အဲကြောင့် LED လေးတက်ဖို့ရကျွန်တော်ကတော့ဒီမှာလက်နေဓာတ်မီအပြက်ကလေးတွေ့ရမယ်အဲ့ဒီမှာပဲ LED လေးသုံးလုံးဆက်လိုက်တော့မှာဖြစ်ပါတယ်အဆင်ပြေတဲ့နေရာမှာနေရာချလို့ရပါတယ်နော်ဒီမှာတော့ကျွန်တော်လက်နေဓာတ်မီအပြက်လေးမှာပဲဒီဝါစိမ့်မီလုံးလေးသုံးလုံးတက်မှာဖြစ်ပါတယ်အဲဒါကြောင့်မို့အရင်ဆုံးအပေါက်လေးတွေ LED ခြေထောက်လေးတွေနဲ့သင့်တော်မယ်အပေါက်လေးတွေဖောက်လိုက်တာပါဖြစ်ပါတယ်နော်ရဝါစိမ့်နီဒီတော့ကျွန်တော်တို့အနီရောင်မီးလုံးကိုတော့အပေါ်ဆုံးမှာထားပါတယ်အဝါရောင်ကိုတော့အလယ်မှာထားပါတယ်နော်အစိမ်းရောင်မီးလုံးလေးကတော့ဒီမှာကျွန်တော်အောက်ဆုံးမှာထားလိုက်ပါတယ်နော်
ရတကယ်လက်တွေ့မှာလည်းအဲ့ဒီပုံစံလေးတွေတွေ့ရလို့ပါနော်နောက် LED ရဲ့နှုတ်ငုတ်တွေအားလုံးကိုအဲ့လိုကွေးပြီးတော့အကုန်လုံးပေါင်းပြီးတော့ခဲထုတ်မှာဖြစ်ပါတယ်နော် LED ရဲ့အနှုတ် LED သုံးလုံးစလုံးရဲ့အနှုတ်ငုတ်ကလေးတွေကိုအဲ့လိုစုပေါင်းပြီးတော့ခဲထုတ်မှာဖြစ်ပါတယ်ကျဝါယာကျိုးတစ်ချောင်းနဲ့ပြီးတာပေါ့ဗျာနော်ဝါယာကျိုး၃ချောင်းမလို့တော့ပေါ့သုံးလုံးစလုံးကိုတုပ်ပြီးတော့ဝါယာကျိုးတစ်ချောင်းနဲ့ပဲသွားမှာဖြစ်ပါတယ်နောက်ဒီကြံတဲ့ LED တခြားငုတ်နော်အပေါင်းငုတ်တွေကတော့ကျွန်တော်တို့၃ခုပေါင်းလို့မရပါဘူးသူကဝါစိမ့်ဒီအဲ့လိုတစ်လက်စီသွားမှာဖြစ်တဲ့အတွက်ဝါယာကျိုးကျွန်တော်၃ခု၃ချောင်းသုံးရမှာဖြစ်ပါတယ်ဒီမှာတော့ဝါယာကျိုးကကျွန်တော်ကအဝါအစိမ့်နေတော့မရှိပါဘူးအပေါ်ကအဲ့အနီရောင်ကျိုးအတွက်တော့ကျွန်တော်ပန်းရောင်ကျိုးလေးတွေ့လို့ပန်းရောင်ကျိုးလေးနဲ့သုံးလိုက်ပါတယ်အလဲကကျွန်တော်တို့အဝါရောင်အတွက်တော့ဝါယာကျိုးကအဝါရောင်မရှိလို့ဒီမှာအဖြူရောင်လေးသုံးလိုက်ပါတယ်နော်နောက်တစ်ခါအောက်ဆုံးကအစိမ်းရောင် LED မီးလုံးလေးအတွက်တော့ကျွန်တော်ဒီမှာအစိမ်းရောင်ကျိုးလေးရှိပါတယ်နော်အဲကြတော့မှတ်သားရလွယ်တာပေါ့ဗျာနော်အဲကြဝါယာကျိုးမီးလုံး၃လုံးဆိုတော့ဝါယာကျိုးကလည်း၃ကျိုးပေါ့နော်နောက်အဲ့၃ကျိုးပြီးရင်ကျွန်တော်တို့ခုနက LED အနှုတ်ငုတ်တွေကိုပေါင်းဆက်ထားတဲ့နော် ground line ပေါ့ဗျာနော်သူ့ရတော့ကျွန်တော်အနည်းရောင်ကျိုးလေးသုံးထားပါတယ်နော်ဒါ LED ရဲ့အနှုတ်ငုတ်တွေခုနကပေါင်းဆက်ထားတဲ့နေရာကိုဒါဝါယာကျိုးအနည်းရောင်ကျိုးလေးနဲ့ဆက်မှာဖြစ်ပါတယ်အဲကြတော့အနှုတ်ဘက်ကနော် ground ကျိုးအနည်းရောင်တစ်ကျိုးရယ်ခုနကဝါစိမ့်နီက3ကျိုးရယ်စုစုပေါင်းကျိုး4ကျိုးပေါ့ဗျာနော်ကျိုး4ကျိုးသူ့ကိုခုနကဆင်ထားတဲ့ကျွန်တော်တို့ transistor circuit နဲ့သွားပြီးတော့ဆက်ရမှာဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့ဆက်ရတာလွယ်ကူအောင်เนาะဒီ resistor တွေကိုကျွန်တော်တို့ကအကုန်လုံးဒီ battery ရဲ့ကျွန်တော်တို့အပေါင်းနဲ့ဆက်ရမှာဆိုတော့အကုန်လုံးလိုက်မဆက်ချင်တော့လို့ကျွန်တော်ကဒီ resistor အားလုံးကိုအဲ့လိုအပေါ်မှာကွေးလိုက်တာပေါ့နော်ကွေးပြီးတော့အဲ့ဒါတွေအားလုံးကိုပေါင်းလိုက်မှာဖြစ်ပါတယ်နော်ဝါကျိုးတစ်ချောင်းနဲ့ပြီးသွားအောင်လို့ပေါ့နော်ဝါကျိုး၃ကျိုးအကုန်မခံကျင်တော့လို့ရှိတဲ့အဲ့ resistor တွေကိုအကုန်လုံးအပေါ်မှာအဲ့လိုလေးကွေးပြီးတော့အကုန်လုံးကိုဝါကျိုးလေးဒီ battery ရလာမဲ့နော် battery ရလာမဲ့အပေါင်းကျိုးကိုတစ်ခုတည်းနဲ့သွားမှာဖြစ်ပါတယ်အဲ့လိုပေါင်းပြီးရင်လည်းသေးကြသွားအောင်ခဲလေးနည်းနည်းတို့လိုက်ပါမယ်ပေါင်းပြီးရင်ဒါကတော့ခုနကအပေါ်က LED ရဲ့နော်အနီရောင်အတွက်နော်ပန်းရောင်ကျိုးလေးပါဒါက LED အစိမ်းရောင်လေးပါအဲကြတော့အနီရောင်နဲ့အစိမ်းရောင်ကိုတော့ကျွန်တော်တို့ဒီ480 microfarad ရှိတဲ့နော်ဒီ transistor ရဲ့ collector တွေနဲ့ဆက်တာပဲကျန်တဲ့အဝါရောင်မီးသီးလေးကတော့အဲ220 microfarad နဲ့ဆက်ထားတဲ့နိ transistor ရဲ့နော် collector တွေလိုက်ဆက်တာဖြစ်ပါတယ်အဲကြမီးလုံး3လုံးစလုံးက transistor ရဲ့ကျွန်တော်တို့ collector တွေနဲ့လိုက်ဆက်ရတာဖြစ်ပါတယ်နော်ခုနကဒီအနည်းရောင်ကျိုးလေးကတော့ခုနက transistor 3ခု emitter 3ခုပေါ့နော် emitter 3ခုဆက်ထားတဲ့နေရာကိုအနှုတ်ကျိုးလေးဆက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ battery ရလာမဲ့နော် battery ရလာမဲ့အနီကျိုးအနက်ကျိုးပေါ့နော်အနီကတော့အပေါင်းပါ resistor တွေအားလုံးစုထားတဲ့နေရာကိုဆက်တာဖြစ်ပါတယ်နောက်တစ်ခါ battery ရဲ့အနှုတ်ငုတ်ကတော့ခုနကနော် LED ဘက်ကလာတဲ့အနက်ရောင်ကျိုးလေးနေရာမှာပဲပြန်ဆက်ရမှာဖြစ်ပါတယ်နော် transistor ရဲ့ emitter 3ခုစုံတဲ့နေရာပေါ့အနက်ရောင်2ခုကတနေရာတည်းဆက်ရမှာဖြစ်ပါတယ်နော်ဒါဆိုရင်ဆင်လို့ပြီးသွားပါပြီစမ်းရုံပဲကြာမှာတော့လေနော်ကြည့်ရဒီမှာဓာတ်ခဲလေးနှလုံးနဲ့စမ်းလို့ရပါတယ် 3.7 volt ဓာတ်ခဲလေးနှလုံးပေါ့နော်8 volt ပေါ့ဗျ8 volt နီးပါးပေါ့နော်8 volt နီးပါးနဲ့စမ်းကြည့်လို့ရပါတယ်နော် 3.7 volt ဓာတ်ခဲလေးနှလုံးနဲ့စမ်းကြည့်ရမှာဖြစ်ပါတယ်နော်
ဒါဆိုရင်အစိမ်းရောင်အဝါရောင်အနီရောင်တစ်လှည့်ပြီးသွားမှာအစိမ်းရောင်အဝါရောင်အနီရောင်ဒီမှာဆိုရင်အစိမ်းရောင်နဲ့အနီရောင်ကနည်းနည်းကြာမယ်အဝါရောင်ကတော့ခဏပေါ့နော်ကြာချိန်လေးတွေကလည်းပြောင်းလို့ရပါတယ်နော်ကြည့်ရှုအားပေးကြကြတယ်ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းညီကိုမောင်နှမများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဆက်လက်ပြီးတော့လည်းအားပေးကြပါအောင်နော်ကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာအားလုံးအဆင်ပြေမယ်ထင်ပါတယ်